นี่เราเขมรวันนี้นี่เป็นยังฟีบูปีสกันเนี่ยจะดูว่าเลยฉันก็เด้งกันอะไรที่คุณรู้จักเอาเอ้ยโอ้เป็นท่ามาไหม composition new composition ทำเป็นที่คุณพี่ว่าไหมโอเคฉันก็ที่นี่เราเป็นเด้งกันสาขาเลียนี่ newเลียนิวอันนี้สอเลตก็อยู่อยู่ท่าว่าไหมนามเองก็บีนะบีเลยป่ะไหมกาลาท่าว่าดีฟอร์ยังโอเคบีไอ้ปอมาจันทร์เนาะประเด็นก็ดูเนี่ยประเด็นก็คือสุดแล้วป่ะไหมไอ้ rectangle shape ก็จะรอแต่มา mat 1ป่ะเนาะนอกตะคูเราไอ้ rectangle มาเราพอกมาဖြစ်ပါတယ်ป่ะเนาะဒီ rectangle ကိုကျွန်တော်တို့เจပုံစံလေးယူပြီးတော့မဖောက်ချလိုက်มาဖြစ်ပါတယ် rectangle ဒီဟာဒါဆိုတော့ရှင်ပြင်လိုက်ပိတ်နေပေါ့เนาะအဲ့တော့မပိတ်အောင်လို့ကျွန်တော်တို့ဒီမှာဖောက်မဲ့เจပုံစံလေးကျွန်တော်ယူလိုက်ပါတယ် star 2ကိုယူပြီးတော့เจတစ်လုံးဆွဲလိုက်ပါမယ် star တလုံးအဲ star အတိုင်းကိုကျွန်တော်ဒီလိုတကယ်မှာဖောက်ချလိုက်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ဒီ star ဟာ mask 2ဖြစ်ပါတယ်ဒီနေရာမှာ b ရဲ့ mask 2ဖြစ်ပါတယ်ဒါဆိုတော့ချင်းကျွန်တော်တို့ဒီနေရာမှာ add ဆိုတာလေးရှိပါတယ် add ကိုကျွန်တော်တို့ click ချနေလိုက်မယ်ဆိုတော့ချင်းဒီမှာဒီနဲ့ပြုလို့လို့ရတဲ့တက်ဆိုင်ရလေးလေးကြာလာပါလိမ့်မယ်အဲ့မှာကျွန်တော်တို့ subtract ဖောက်ထုတ်မှာရှိတဲ့ subtract ကိုတချနေလိုက်ပါဒါဆိုတော့ချင်းကျွန်တော်တို့ဒီ rectangle မှာstar ပုံစံလေးတူရှူပေါ်ဖြစ်သွားပါဘောเนาะကျွန်တော်ဒီနေ့လုပ်မဲ့တင်ကားစားပါပဲဒါလေးကိုပြောချင်တာပေါ့ကျွန်တော်တို့ mask အကြောင်းပေါ့เนาะ subtract ဒီဖောက်ချလိုက်တာလေးကိုပြောချင်ပါတယ်နောက်တစ်ခုပြန်ဖောက်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီညာလေးကို star line နဲ့ယူလိုက်ပါတယ်ပြီးလို့ရှိရင်ဒီမှာဒီဒုတိယဆွဲ star ကျတော့ mask 3ဖြစ်ပါတယ်ဒီညာမှာ add ညာလေးကို subtract လုပ်လိုက်ပါမယ်အဲဒါလေးကိုကျွန်တော်အခြေခံတဲ့ဘောတရားကိုပြုလုပ်နေတာဖြစ်ပါတယ်တကယ်แต่ติโลมาติงกันซามาซะดิกองตลอดเลยต้องเหมือนมาเลยโอเคเราจะตะชาอะไรลงไม่เอาล่ะเราจะรอซ้อมปูนซานเลยอยู่มั้ยพี่ด้วยชินดูสวยจีป่ะเนาะพี่ด้วยชินเราดิกองไอ้ซ้อมปูนซานเลยอ่ะมาร์ช4ဖြစ်ပါတယ်ดู add เนี่ยมาอยู่มั้ยพี่ต้องมั้ยพี่ด้วยชิน subscribe ลงมั้ยแล้วก็ follow ပါတယ်2โอ้เราดิเนี่ยมาแต่ร้องอ่ะแน่อย่างဖြစ်တဲ့ခါကျတော့ပေါ့လားမပေါ့လားကျွန်တော်တိတ်မတိတာဒီလိုဖြစ်နေတယ်ဗောနော်အဲ့အတွက်ကျွန်တော်တို့သူ့ကိုဗီဒီယိုကလစ်တစ်ခုယူလေးအောင်ဗောနော်ဒါကြောင့်မို့ file handbot file ကိုတော့တော့မှအဲ့ဒီမှာကျွန်တော်ကလစ်တစ်ခုယူလိုက်ပါမယ် fire effect ကလစ်တစ်ခုယူလိုက်ပါမယ်ပြီးလို့ရှိရင်သူ့ကိုဟာလေးကိုတော့ပြန်ပေးထားဗောနော်သူ့ကိုတင်ရှားအောင်လို့ဒီ fire effect ကလေးကိုဆွဲထည့်လိုက်ပါမယ်ဒါဆိုလို့ရှင်ကျွန်တော်တို့ကတွေ့နေရပါပြီသူဖောက်ထားနေရပဲမြင်ရမှာဖြစ်ပါတယ်ဂျာနယ်ညာတော့ rectangle ကဖုံးထားတဲ့ကြောင့်မမြင်ရဘူးเนาะဟိုရောက်တယ်မျိုးဆိုမမြင်ရတော့ပါဘူးအဲဒီနေရာရောက်လာတော့ရှင်ကျွန်တော်မြင်ရပါမယ်အဲ့တော့ကျွန်တော် play ကြည့်မယ်ဆိုလို့ရှင်ဒီလိုလေးဖြစ်ပါတယ်သူဖောက်ထားနေရတာမြင်ရတာဖြစ်ပါတယ်ကျွန်တော်တို့အားလုံးထင်ရှားတော့အောင်လို့ပေါ့เนาะသူဘတ်ကြီးလေးကျွန်တော်ချက်လိုက်ပါမယ်ကကြည်ကြည်လေးချေလိုက်ပါမယ်အဲဒါဆိုလို့ရှိရင်အဲကျွန်တော်သူ့ကို fit ပြန်လုပ်လိုက်ပါမယ်ဒီကိုတိုင်းပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကြည်ကြည်မယ်ဆိုလို့ရှိရင်ကျွန်တော်ဖောက်ထားနေမှာပေါ့နော်ဒီ rectangle 2နေရာတော့ကျွန်တော်တို့ပိတ်ထားတယ်လို့ဖြစ်နေတယ်ပေါ့နော်အဖုံးပုံစံပေါ့နော် mask ဆိုတာကျွန်တော်အဲ့ဒါကိုကျွန်တော်ဖောက်ချလိုက်တဲ့ပုံစံတယ် mask 1 ခြေဖြစ်ပါတယ် mask 2 ခြေဖြစ်ပါတယ် mask 4 ကကျွန်တော် elite ပုံစံဖြစ်ပါတယ်စောင်းဝင်ပေါ့နော်အဲ့ဒါကိုကျွန်တော်တို့လည်းဖောက်ချလိုက်တဲ့ subtract လုပ်လိုက်တဲ့အတွက်ဒီမှာနောက်မှာသူ့ rectangle ရဲ့နောက်မှာရှိတဲ့ background ကိုဒီကျွန်တော်ဖောက်လိုက်တဲ့ပုံစံတိုင်းမြင်ရတာဖြစ်ပါတယ်။နောက် play ကြည့်မယ်ဆိုရင်တည်တာပါလေ။မဟုတ်တဲ့နေရာတော့မမြင်ရပါဘူး။အဲဖောက်ထားတဲ့နေရာကျွန်တော် subtract လုပ်တဲ့နေရာကျတော့ကိုမြင်ရပါဖြစ်ပါတယ်။ Okay ကျွန်တော်ဒီနေ့လောက်ပြချင်တဲ့တင်ကားစာလေးပဲဖြစ်ပါတယ်။အဲတော်တော်လေးသုံးမိနေတဲ့တင်ကားစာပေါ့နော်။ဒါကိုကြည်ကြည်နဲ့
လောက်တက်ပြီဆိုလို့ရှိရင်ကျွန်တော်စိတ်ကူးညာနဲ့ကိုမျိုးပြီးတော့လုပ်ကြည့်ပါတော့။ဒါပြီးလို့ရှိသေးရင်ကျွန်တော်တကယ်လက်တွေ့တင်ငန်းဆောင်တွေမှာလုပ်လို့ရပါတယ်။ Okay.